မင်္ဂလာပါခင်ဗျာ2022ခုနှစ်ဖေဖော်ဝါရီလ17ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချိန်ခြေနေများမှာစကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်၊ရခိုင်ပြည်နယ်၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ကယားပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တော့အောင်3ဒီဂရီဆယ်စီယပ်မှ4ဒီဂရီဆယ်စီယပ်အထိနဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တော့အောင်1ဒီဂရီဆယ်စီယပ်ရောင်းနေခဲ့ပြီးနေပြည်တော်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညပူချိန်ခန့်မှာဟာခါမြို့မှာ3ဒီဂရီဆယ်စီယပ်၊နမ်ဆန်မြို့၊ဟေဟိုမြို့၊ဝိုင်းလင်းမြို့နဲ့မိုင်းယံမြို့တို့မှာ1ဒီဂရီဆယ်စီယပ်စီ၊ပင်လောင်းမြို့မှာ3ဒီဂရီဆယ်စီယပ်နဲ့ကြောင်မဲမြို့၊တီးတိမ်မြို့နဲ့ပြင်းဦးလေမြို့တို့မှာ4ဒီဂရီဆယ်စီယပ်စီတို့ဖြစ်ကြပါတယ်။မှတ်သားဖို့ရာမွေးချိန်များမှာလည်းမြစ်ကြီးနားမြို့နဲ့ဗမော်မြို့တို့မှာ3.38လက်မစီနဲ့ကောက်တောင်းမြို့မှာ3.34လက်မတိုက်ထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လေတနားခွဲချိန်မိုးလေဝသဂျုံလူမဖမ်းအောင်ရရှိတဲ့ပုံရဘင်္ဂလားပင်လယ်အောင်မြောက်ပိုင်းမှာတိုင်ကင်းဆက်တလောက်ရှိနေပြီးကပ်ပလီပင်လယ်ပြင်နဲ့ချန်ဘင်္ဂလားပင်လယ်အော်လုံးမှာတိုင်အနှဲငယ်မှာတိုင်အသင့်အင့်ဖြစ်လို့နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိုင်အနှဲငယ်ဖြစ်လို့နေပြီးချန်ဒေသတွေမှာတိုင်ကင်းဆက်တလောက်ရှိနေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာလေပြင်းအားလျှော်နေနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာအများအားဖြင့်တာယာနေပြီးကပ်ပလီပင်လယ်ပြင်နဲ့ချန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနှဲငယ်မှာတိမ်အသင့်အတင်ဖြစ်နေပါတယ်မြမပင်လယ်ပြင်မှာလည်းလိုင်းအသင့်အတင်ရှိပါမယ်လိုင်းအမြင့်မှာမြမကယ်ရန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ဘီမှ9ဘီကန့်ရှိနေပါတယ်မနက်ဖြန်နနက်ထိခမ်းမန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာကွက်ကြားမိုးတချောင်ရပြီးကချင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်အသင့်အတင်ဖြစ်တော့ကစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာအများအားဖြင့်တာယာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ
ในปีรอเนี่ยนี่ด้วยด้วยมันน่าเพียงนั่นน่ะที่โมเลวตาเชนเนี่ยขามันจะมาอันนี้อาเพียงตายอาบามีอันในซาบูเชนมาสัตว์ต้องดีกรีเซซี่อ่ะงาสังหาดีกรีฟาเนฮายเนี่ยอันนี้ซาบูเชนมาต้องสนิทดีกรีเซซี่อ่ะกู้เซดีกรีฟาเนฮาชินเนี่ยมาเลยฉันก็มีเนี่ยนี่ด้วยด้วยมันน่าเพียงนั่นน่ะที่โมเลวตาเชนเนี่ยขามันจะมาเลยอันนี้อาเพียงตายอาบามีอันในซาบูเชนมาสังหาดีกรีเซซี่อ่ะงาสังกู้ดีกรีฟาเนฮายเนี่ยอันนี้ซาบูเชนมา34 degree Celsius 93 degree Fahrenheit ရှိနေပါလေ။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်နံနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲ။အများအားဖြင့်တာယာပါမယ်။အနေစားမှုချိန်မှာ14 degree Celsius 58 degree Fahrenheit နဲ့အမြင့်စားမှုချိန်မှာ32 degree Celsius 90 degree Fahrenheit ရှိနေပါလေ။နောက်နေ့အတွက်ခန့်မှန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးမှာနေရာကျကျနဲ့ရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှုတစ်ချောင်းရှာနေပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်လနဲ့နိုင်ချိန်ထုတ်ပြန်တဲ့မွန်လေဝသနဲ့ဇလဗေဒတတိယပိုင်းဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ။